လင်းပြသနေသောမြမယူဝလဝေပြိုင်ပွဲကြီးကိုယူပတ်မှကူညီပံ့ပိုးပေးထားပါရယ်တောင်းချင်မြောက်တက်တရာချင်းမှန်လေခင်ဗျာဘာလဲမနေရတောင်းမြောက်နော်တောင်းချင်မြောက်အပေါ်ဘဲကန်ပေးမယ်နော်နေတူတော့စမ်းနေတာဘောက်ကေရီနမေနမေဟောအဲ့ဒီပြန်စတော့တချီဘယ်နဲ့ရှိဘယ်နဲ့ရှိ
သင်ပြင်တာလွတ်မယ်လွတ်မယ်လွတ်မယ်ဟုတ်ဟိုင်ယောအာကောတော့ရတ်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 Let me know. So don't know you. So don't know you.
ပြန်ပေါ်ရစုကိုကင်းပြန်ရောလဲဝဲတင်းချောက်တန်းကျောင်းသေးဆုံးတော့ပဲချင်းပြေးပေးဖို့ပန်ချာပါလေနေထူးထူး
တောင်ကလေးဆွလက်ခံမယ်ဒေချူဒေချူဒေချူအပြာတောက်ကသုံးမင်းအောင်သုံးသုံးမင်းကလာဒေချူဒေချူဒေချူโอเคสุจิมิเปเรเอ็มบีนายัวเลเวอตินจุ่นไดซาอุเตซัวเจจูตินยิแก